睡觉，俺干嘛出来的？留宿那家的对，留宿那边的跟他们来，跟他们掐了呗，掐了掐的，接连嘛的对吧？到面的，就到个面呢，就是哪哪里，哪哪那都过了，哪哪那七十八的对吧？俺爸爸，爸爸我们去买那对吧？对的。ခဲနေခါမှာရောဘယ်လိုမျိုးဖမ်းတာလဲရှိတယ်ပြီးတော့ဘယ်နှယောက်လောက်ဖမ်းဆန်လိုက်ရလို့သိရတယ်ဗျဟိုသူတို့ကလေဟိုတနတ်ဂျိုင်းနဲ့လည်းပတ်တယ်ကျွန်မမျက်စိရှင်းမှာတော့လေဒီလားရွာပါဂျင်းနဲ့ပတ်လိုက်တာကောင်မလေးတရားမလေးအနှောင်းနှာခေါင်းလေးရတယ်အဲ့ဒီမှာထိသွားတယ်ကောင်မလေးနာတာလေးနေအဲ့ဒီမှာထိသွားတယ်နောက်ဆက်တရားတော့ဟိုအိခန်းထဲမှာတော့သူကနိကပိတ်တာအိခန်းထဲမှာဟိုတွေ့ထွက်သွားတယ်ကျွန်မတရားပါတာအဲချန်နယ်လူတွေကြတော့သူတို့ပြစ်တာတော့ချန်နယ်နေရမှာတော့တိကျမတိလိုက်ဘူးတနည်းတည်းကျမရှိရနေရမှာတော့အဲ့လိုတွေ့တယ်။အဲအခုလုံးတော့ရှိနေတယ်ဆန်ငါးရက်လို့ရှိနေတယ်လေအဲ့တော့တကင်းရလေဟိုခုမှလူပြောက်လေလိုက်ရှာနေကြတယ်ဆိုတော့အတိကျတော့မပြောတတ်ဘူး။အခုကျမတို့ပြစ်တာတော့ဆန်ငါးရက်လို့မြင်ပါလို့ရှိနေတယ်။မိကလေးလို့များတယ်မိကလေးလို့များတယ်မိကလေးလို့ကြတော့အပြင်မှာဖမ်းနေတာမဟုတ်ဘူးအိတ်ထဲမှာအဲ့တော့ဝင်ပါလားအဲ့အေးလေးတနနဲ့ချေပြီးတော့လေတကားလေးကဖိတ်ဟိုတနနဲ့ချေပြီးတော့တကားဖိတ်ပြီးလို့ပြောတာကျမတို့ကနောက်ထပ်နေပြေးသွားဆိုတော့အဲ့ဒီထဲမှာကြံခဲ့တဲ့မိကလေးကိုဒီချင်းတိကျမတို့ပြနေတာလားသူတို့စစ်ကနအောင်မှာကျမတို့မမြင်ချင်ဘူးစစ်အာဏာအောင်မှာတက်ဆက်လိမ့်မယ်ကျမတို့မမြင်ချင်ဘူးသူတို့တွေလောက်လာတဲ့အခက်ဆက်ဆက်မှာလည်းတခုမှလည်းကောင်းမှာမရှိဘူးအခုတစ်ရက်တည်းကပြီးတဲ့နေမှာလားတစ်ရက်တည်းကပြီးတဲ့နေမှာကျမတို့အင်းရှိစလည်းမမြင်ရဘူးဒီလားအလုံးလုံးသွားတယ်ဒီလိုဆိုအလုံးလုံးသွားတယ်ပြန်မနေ့ကျရင်ချက်ချက်ချင်းသွားလို့ရတယ်အခုဆိုတော့ငါချင်တယ်သူတို့ဘယ်လိုမျိုးပြရမလဲဆိုတော့ငါချင်ဆိုသူတို့ကလေတိတာဟိုပေးလိုက်တာပဲဟိုမာချဲလို့ထိုးလိုက်တာပဲဘယ်ချက်တစ်ချက်ဆိုထွက်လို့မရဘူးသူတို့ကပြောလာတယ်လို့တာလည်းမမီးဘူးဒီလားဆန်တိုင်းမာချဲလို့ထိုးရတော့၆နိုင်တယ်သူတို့ပိတ်ချက်ပဲအဲ့လိုမျိုးသူတို့လည်းလုံတယ်ဒါပြီးတော့နားမသွားနေတော့ဟိုပြည်သူတွေလည်းသူတို့ကစစ်ကဲတခုခုဖြစ်နေဘူးတနက်နဲ့ကောက်ပွားရင်းနဲ့ပစ်ချတယ်ခါအဲ့ဒါလည်းကျမတို့လည်းလက်မခံနိုင်ဘူးကျမတို့အင်းချင်းချင်းနေချင်းနဲ့ကျမတို့ဒီသူတင်တဲ့ဆိုရတော့ကျမတို့လိုချင်တယ်သူတို့ကဆိုတာစစ်အာဏာကိုဆိုတာတက်ဆက်ကလေးမကိုလက်မခံနိုင်တာအဲ့ဒါကြောင့်မို့ကျမတို့ကတော့ဘယ်လိုပဲဖြစ်ဖြစ်အခုလိုချုပ်ကွင်းခံရလဲနောက်ထပ်ပြောက်ကြောက်တဲ့နောက်ပဲကျမတို့ဆက်သွားအောင်ဘယ်တော့မှသူတို့ဟိုရှုံးမပေးဘူးနောက်ပြီးဆုံးတက်ရောက်တဲ့ကြရင်တက်ရောက်တဲ့ဆန္ဒပြရတယ်တင်းတင်းဆိုတော့ပဲအဲ့လိုမျိုးတိုင်းဒီဒီအမားတို့ဒီထဝယ်မှာကတပိတ်စကြောင်းကဘယ်နှခုရှိလဲဘယ်လိုမျိုးတွေလှုပ်ဆောင်နေလဲအဲ့ဒီဥစ္စာလေးလည်းပြောပြပေးပါဦးအမားတို့မှာတပိတ်စကြောင်းကြတော့ပုံမှန်ဆိုရင်၄ခုရှိတယ်၄ခုမှာကျွန်တော်တို့ပူပေါ်ပြီးထွက်တာများတယ်တနေ့ကနှစ်ခုထွက်တာလည်းမရှိတယ်တရက်တည်းကနှစ်ခုထွက်တာရှိတယ်နောက်တရက်ပုံမှန်မကြည့်ဘောနော်တခါတလေကြာရင်၄ကြောင်းဆက်လို့စုပြီးထွက်တာလည်းရှိတယ်တချို့ကြတော့ဟို၃ကြောင်းစုပြီးတစ်ကြောင်းပြီးတတ်ထွက်တာလည်းရှိတယ်အဲ့လိုအမျိုးမျိုးပေါ့နော်အဲ့လိုပြီးအဲ့လိုထွက်တယ်ကွက်ပြောက်ထွက်တယ်ကျမတို့ကကွက်ကြောက်ကွက်ကြောက်ထွက်တယ်ကျန်းဖတ်သမားစစ်ကောက်ဒီလူတတ်သမားတွေလို့ဘယ်လိုနည်းနဲ့တဲ့ဖြစ်ချင်း၄ကြောင်းမျိုးလို့လည်းကျမတို့ကတော်နာသွားမှာလို့တကြောင်းမှလည်းလက်လျှောက်ရှိုးသိမ်းမှလည်းမဟုတ်ဘူးတကြောင်းမှလည်းသူတို့နိုင်သိမ်းမှလည်းမဟုတ်ဘူးလို့အာဒီမနက်ကတည်းကလုံးမတယောက်တည်းကြံသွားလေသူတို့ပုံမှန်သွားမှာပဲလို့ဒီသူတွေလည်းအတင်းထားပါလို့ဒီမိုကရေစီရတော့မှာပေါ့လို့ဆက်လက်ပြီးလမ်းပေါ်ထွက်ပြပါလို့နည်းနည်းအားလေးပြောကြချင်ပါလေရှိမကြောက်ပါနဲ့လို့ကြောက်နေရင်နောက်ကဆိုးရှိုးရမှာကျွန်တော်ကမှောင်ကြောက်မဲ့ဟာလေအများကြီးကြံနေတော့မို့လို့မကြောက်ပါနဲ့လို့ဆက်လက်ပြီးလမ်းပေါ်ကထွက်ပြပါလို့